မင်္ဂလာပါခင်ဗျာ AWD ကတင်ဆက်နေကြအဒီတာစကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့အမေရိကန်သမ္မတအပြောင်းလဲအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AWD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AWD အဒီတာချုပ်ကွန်ဇော်ဖြစ်ပါတယ်ကွန်ဇော်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဒီပြီးခဲ့တဲ့နှစ်ပတ်လောက်ကဆိုရင်တော့ဟလာအမေရိကန်လွှတ်တော်မှာလူတထောင်ကျော်လောက်ကနေပြီးတော့ကျန်းဖက်စီးနှင်းတာတွေဖြစ်ခဲ့တယ်ဆိုတော့ဒီချိန်တွေကနေပြီးတော့မနေ့ကဆိုရင်တော့ဟလာအမေရိကန်ရဲ့ဒီ46ရောက်မြောက်သမ္မတဂျိုးဘိုင်ဒန်ကျန်းသစ္စာကြိမ်ဆိုတဲ့အချိန်တွေဖြစ်လာပြီပေါ့သမ္မတထရန့်ကတော့ဟလာဒီဟိုထွက်သွားပြီလို့ပဲပြောရမှာပေါ့နော်ဆိုတော့ဒီပထမဆုံးအနေနဲ့ဒီအမေရိကန်သမ္မတအချိန်ပြောင်းအချိန်လေတွေနဲ့ပတ်သက်ပြီးတော့ကွန်ဆော်အရင်ဆုံးသုံးသပ်ပေးပါအောင်မင်္ဂလာပါဆိုတော့အခုမင်္ဂလာရှိတယ်လို့ပြောမှာပေါ့နော်။ဘာကြောင့်လဲဆိုတော့ American လူမျိုးတွေအများစုကဂျိုးဘိုင်ဒန်အခုဒီသမ္မတဖြစ်လာတာကိုကြိုးဆိုကြတာကိုတွေ့ရတယ်။ဆိုတော့ကျွန်တော်တို့လိုအပြင်ကနေကြည့်ရတဲ့သူတွေတော့မှအခုမှပဲအေးအေးဝါပြီးတော့တက်ပြင်းချနိုင်တယ်လို့ပြောမှလို့ဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ဒီဒီ Trump ရဲ့လေးနှစ်တာတက်တန်းတွင်းမှာသူလုပ်ခဲ့တဲ့ damage ပေါ့နော်။သူလုပ်ခဲ့တဲ့ပြည်တွင်းမှာလုပ်ခဲ့တဲ့ဟလာအပြက်စီးတွေအနိဋ္ဌာယုံနေအပြက်စီးတွေပြီးတော့ပြည်ပမှာလုတ်ခဲ့တာလေဒီဒီ foreign policy နဲ့ပတ်သက်တဲ့ damage တွေအနေနဲ့တော့မဟုတ်ဘူးဒါတွေအားလုံးကိုအခု Joe Biden ရဲ့လက်ထက်မှာပြန်ပြင်ရမှာပေါ့ Trump ရဲ့သမိုင်းညီကုန်းချုပ်လို့ပြောလို့ရတယ် Trump ကတော့ညီကုန်းချုပ်သွားပြီအဲသူတို့စီကတရင်သားတွေအားဆိုရင်သူကိုလူလိန်လူကောက်ဟလာ criminal လို့တော့ရေးကြပြောကြတာတွေ့ရတယ်ဒါပေမဲ့ညီကုန်းချုပ်သွားပြီဆိုပေမဲ့ तू က impeach အလုပ်ခံအောင်ပါသူကဒီ American သမ္မတထဲမှာတော့မှဒုတိယအကြိမ် impeach လုပ်ခံရသူဖြစ်တယ်။ဒီကျွန်တော်တို့ပြီးခဲ့တဲ့ဗိုလ်ဒူးနေ့ကျန်းစစ်သားဂျိမ်းစ်ဝဲနှစ်ပတ်ပြီးခဲ့တဲ့နှစ်ပတ်ကပြန်ကြည့်မယ်ဆိုရင်ဒီ Capitol Hill ကိုဝင်ပြီးတော့အကြမ်းဖက်ကြတာကိုကျွန်တော်တွေ့ရ Trump ကိုဒါတစ်ဆာခံတဲ့သူတွေကနေပြီးတော့ဆိုတော့ American သမိုင်းမှာတစ်ခါမှမကြုံဘူးတဲ့အားပေါ့နော်။အလုံးတုံလို့ကြတဲ့အားပေါ့။ဆိုတော့ Trump ကိုကျွန်တော်တို့ဒီ2016တုန်းကထင်တယ် Trump သမ္မတဖြစ်တဲ့အချိန်တုန်းကကျွန်တော်တခါပြောခဲ့ဘူးတယ်မမရပြောခဲ့ဘူးတယ်အဲဒီ Trump က impeach လုပ်ခံနိုင်တယ်ဆိုကျွန်တော်ပြောခဲ့ဘူးပါတယ်ဆိုတော့အဲတချို့လည်းကြည့်ဘူးမဲ့ထင်တယ်အခုတော့အခုနှစ်ချိန်တိတိ impeach လုပ်ခံရတာပေါ့နော်အဲ့တော့ Trump နဲ့ Biden ကိုကိုချော်ခမေးသလိုကျွန်တော်တို့နှိုင်းရှင်မယ်ဆိုရင်တော့ Biden ကတော့တိတ်ခါရှိတဲ့နိုင်ငံသမားအထူးဖြစ်တယ်ဆိုတော့အဲရိုးသားမှုရှိတယ်အဲသူ့အပေါ်မှာလည်း American ပြည်သူတွေကလည်းထောက်ခံမှုအများကြီးရှိတော့ကျွန်တော်တွေ့ရတယ်ပေါ့အဲ့တော့ကျွန်တော်သူ့ရဲ့ကျန်းစစ်စာတင်ဂျိမ်းစ်ပွဲမှာလုတ်ခဲ့တဲ့ဒီမေကုန်းနဲ့မှာအချင်းချုပ်ကြည့်မယ်ဆိုရင် तू ကဒါဒီမိုကရေစီရဲ့အောင်ပွဲလို့သူတို့ပြောသွားတယ်သူတို့ရဲ့ဒီမိုကရေစီစနစ်တစ်ခုလုံးကresilient ဖြစ်တယ်အလုပ်ဖြစ်တယ်အဲခုနကလည်းမတိုက်ခိုက်မှုတွေကြောင့်ပြစီမသွားဘူးဆိုတော့သူကကြွေးကြော်သွားတယ်ဂုံယူပြီးပြောသွားတယ်ပေါ့နော်ဒါပေမဲ့အဲ့ပြောတဲ့အထက်မှာလည်းသူပြောတဲ့အထက်မှာ match to repair match to restore match to heal match to build match to gain လို့ပြောသွားတယ်ပြောချင်တာကတော့အမေရိကကိုငကိုတိုင်းပြန်ဖြစ်အောင်ပြန်လဲထူထောင်ပြုစုကုသပေးရမယ်လို့သူကပြောသွားတာအဲ့လိုပြုစုကုသပေးမှာပဲရက်လက်ကောင်းနေရမယ်လို့ဘိုင်ဒန်ကပြောသွားတယ်ပေါ့လေနော်ဒါပေမဲ့ကျွန်တော်ထင်တယ်သူအဓိကလောက်ရမှာ pandemic ကာယောဂါနဲ့ပြီးတော့အဓိကအခုသူတို့ကြုံနေရတဲ့စီးပွားရေးကပ်ပဲအဲ့ဒီနှစ်ခုကိုသူ့အထက်မှာကြီးကျယ်ထားပြီးတော့သူကပြင်ရမယ်လို့ထင်တာပြီးတော့သူပြောတဲ့မိကုန်းနေနဲ့မှာအစွန်ရောက်နိုင်ငံရေးဝါဒအချမ်းဖက်နိုင်အချမ်းဖက်တဲ့ဝါဒလူဖြူတွေကြီးဆိုးတဲ့ဝါဒပြည်တွင်းအချမ်းဖက်ကိစ္စတွေကိုအဲ့ဒါတွေကိုတိုက်ဖြတ်ပြီးတော့အမေရိကန်နိုင်ငံကိုညှဉ်းပန်းဖို့အမေရိကန်ပြည်သူတွေညှဉ်းပန်းဖို့အဓိကတိုက်တွန်းပြောဆိုသွားတာတွေ့ရဆိုတော့ဟုတ်ကဲ့ဆိုတော့ဟိုခုနကကိုအောင်စောပြောသလိုပဲဒီအမတိုင်ငယ်မှာကျန်းဖက်မှုတွေရှိထားတယ်ဆိုတော့အကုန်လုံးကစိုးရိမ်နေကြမှုတွေရှိကြတာပေါ့လေဒီကျန်းသစ္စာကျင်းစုပွဲမှာတော့မှပဲထပ်ဖြစ်ပါမလားဆိုတဲ့ဟာမျိုးလာလုံခြုံရေးတွေနဲ့တရားလုတ်ခဲ့ရတာတွေရှိတယ်ထို့အတူပဲဒီအခြေအနေကျန်းသစ္စာကျင်းစုပွဲတကဘာလုံးကလည်းစောင့်ကြည့်နေကြတယ်46မြောက်တက်လာမယ်ဒီသမ္မတဘိုင်ဒန်နဲ့အရင်သမ္မတဟိုထရန့်နဲ့ကဘာကွာလဲပေါ့နော်ဘာဟိုနိုင်ငံရေးမူဝါဒတွေဘာတွေကွာမလဲဆိုပြီးတော့အကုန်လုံးကဟိုစောင့်ကြည့်နေကြတာရှိတယ်ဒီပေါ်မှာရောဘာတွေကွာမလို့ထင်လဲအခု Trump ပြုတ်သွားပြီးတော့ Trump ထွက်သွားပြီးတော့ Biden ဝင်လာတဲ့ခါမှာဟာလာသူ့ရဲ့မဟာမိတ်နိုင်ငံတွေဖြစ်တဲ့အထူးသဖြင့်ဥရောပမှာရှိတဲ့မဟာမိတ်နိုင်ငံတွေကကြိုးဆိုကြတာကိုတွေ့ရတယ်ဆိုတော့နံပါတ်1ကျွန်တော်တို့နှစ်ပိုင်းခွဲပြောရမှာထင်တယ်နံပါတ်1ကတော့ domestic politics ပေါ့ဆိုတော့အဲ့မှာဒီမနာပြောခဲ့သလိုပဲ Biden က Trump လောက်ခဲ့သမျှကိုပြန်ပြီးတော့အစအနေပြန်ပြီးတော့ပြင်ရတာပြောင်းရတာ
เนาะลั่นပြောင်းလာတာဖြစ်တယ်ဆိုတော့အခုကျွန်တော်တို့ကပြောတဲ့အချိန်မှာပဲအမေရိကန်နိုင်ငံတစ်ခုထဲမှာနေ COVID-19 ကြောင့် Coronavirus ကြောင့်လူပေါင်း4သိန်းကျော်ဖေးဆုံးခဲ့ပြီဖြစ်တယ်ဟုတ်ကဲ့ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ तू Executive Order လို့ခေါ်တဲ့ဒီအမိန့်တွေကို तू အခုဒီတမရဖြစ်ပြီးတော့တိတ်မကြခဲ့တဲ့အချိန်မှာပဲ तू ကဒါထုတ်လာကျွန်တော်တို့တွေ့ရတယ်အဲ့ထက်မှာ COVID-19 နဲ့ပတ်သက်ပြီးတော့ mask တွေတက်ဖို့ပွေဖို့ social distancing လုပ်ဖို့ရပောင်းတရား max တက်စင်တဲ့ campaign တွေလုပ်ဖို့ဒါတွေကိုသူစပြီးညွှန်ကြားတယ်ဒါအပြင်ဟလာဒီ WHO ဒီကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကို Trump ကသူကထွက်ခဲ့တယ်သူက withdraw လုပ်ခဲ့တယ်အဲ့ဒါသူကပြန်ဝင်ပြီးတော့သူတို့ပြန်တက်မဲ့ကိစ္စတွေအဲ့ဒါတွေကိုသူကစပြီးတော့ဒီလိုပြန်ပြီးတော့ဒါတွေနဲ့ပတ်သက် executive order တွေထုတ်တာကိုကျွန်တော်တွေ့ရတယ်ပေါ့နော်နံပါတ်1မှာဆိုရင် immigration policy တွေ Trump လက်ထက်မှာဆိုရင်လူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်တဲ့ဥပဒေတွေကိုတင်ကြက်ခဲ့တာရှိတယ်မွတ်စလင်နိုင်ငံတွေမလာခိုင်းတာတွေမွတ်စလင်တွေဒီမဝင်ခိုင်းတာတွေဒီလိုလာမဲ့ refugee တွေနဲ့ပတ်သက်ပြီးတော့ဒီ asylum ရှောက်မဲ့ကိစ္စတွေကိုသူတို့ဟိုစိုင်းငံ့ထားတဲ့ကိစ္စတွေအများကြီးရှိခဲ့ပါတယ်ဒါတွေအခု final လက်ထက်မှာသူကပြန်ပြီးဖြေလျှော့ပေးခဲ့တာတွေ့ရတယ်နံပါတ်3ချက်ပါသူကတွေ့လဲဆိုရင်ဒါကတော့ကျွန်တော်တို့အားလုံးမျှော်လင့်ထားပြီးသားဖြစ်တဲ့ climate change Okay. climate change နဲ့ပတ်သက်တဲ့ကိစ္စတွေမှာပြည်ထဲမှာရှိတဲ့ policy တွေကိုကျွန်တော်တို့ပြင်မယ်လို့ကျွန်တော်တို့သိရတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းနဲ့ပတ်သက်ပြီးပြည်ပြန်လာရေးလုံးမှာတော့ကျွန်တော်တွေ့ရတယ်။ဒါပေမဲ့ international ပတ်သက်လာရင်လည်းဒီအခုဆို Paris Accord ကိုသူပြန်ပြီးတော့ဝင်တဲ့ကိစ္စတွေဒါတွေကိုကျွန်တော်တို့စပြီးပထမဆုံးခြေလှမ်းနေတော့တွေ့ရတယ်။ဒါတွေကိုလည်းသူ့ရဲ့မဟာမိတ်တရားနေပြီးတော့အဲကျိုးစရာကိုကျွန်တော်တွေ့ရတယ်။ဟုတ်ကဲ့ဒီခုနလိုမျိုးတကဘာလုံးကဒါကိုစောင့်ကြည့်နေတဲ့လိုမျိုးပဲဟလာကျွန်တော်တို့ရဲ့အိန္ဒိယချင်းနိုင်ငံတရုတ်ပါဝင်ဟလာကျွန်တော်ဒီအရှိတောင်အာရှကလည်းဒီလိုမျိုးစောင့်ကြည့်နေကြမှာသိကြပါပဲဆိုတော့ဒီသမ္မတဘိုင်ဒန်လက်ထက်မှာပေါ့လေဒီတရုတ်ရယ်ဟလာဒီအရှိတောင်အာရှရယ်မြန်မာပါဝင်ပေါ့လေဒီသူတို့နဲ့ပတ်သက်တဲ့ဟလာဟို policy တွေဟလာဒီမူဝါဒတွေရောပြောင်းလဲရှိမလားဘယ်လိုပုံစံမျိုးလာမယ်လို့မျှော်လင့်ရမလဲအဲ့ဒါမပြောခင်ကျွန်တော်ပထမဆုံးပြောချင်တာကဒီ Trump လက်ထက်မှာတော့ America First ဆိုပြီးတော့ America First ဆိုပြီးပြောခဲ့တယ် American ပထမပေါ့သူအဲ့လိုပြောခဲ့တာပေါ့ဒါပေမဲ့ America First လို့ပြောခဲ့တာကကျွန်တော်ထင်တယ် America Alone လို့ပြောသူဖြစ်သွားတယ် American တယောက်တည်းပဲလို့ပြောသူဖြစ်သွားတယ် American ထီးချန်သွားတာကိုကျွန်တော်အဲ့လိုနံပါတ်1အဲ့လိုပဲကျွန်တော်အဲ့လိုတိတ်ပဲကျွန်တော်ကောက်တယ်အဲ့တော့ဒါကိုပြောင်းပြန်ပြန်လုပ်မှာကတော့ဒီ Democrat ဖြစ်တဲ့ Biden လို့ပဲဖြစ်တယ်ဟုတ်ကဲ့ဆိုတော့သူရဲ့ရှိနေပြီးသား Alliance တွေနဲ့သူ့ရဲ့မဟာမိတ်တွေနဲ့ဥရောပမှာဆိုလို့ဥရောပမှာအေရှားမှာဆိုလို့အေရှားကျွန်တော်ပြောချင်တာဂျပန်တို့ဆောက်ဂျပန်တို့တောင်ကိုရီးယားတို့အိန္ဒိယတို့ဟုတ်လားစင်ကာပူတို့ဒါတွေနဲ့သူပြန်ပြီးအလုပ်တိချာပြန်လုပ်အောင်ပြောတာဖြစ်ပါတယ်ဆိုတော့ဟိုအဲ့တော့ကျွန်တော်ခုပြောချင်တာ America First လို့ကျွန်တော် America First လို့ပြောတဲ့အခါကျတော့ America အလုံးဖြစ်သွားတယ်အေး America အလုံးဖြစ်သွားတဲ့အခါကျတော့ဒါကိုခွင့်ရယူသွားတာကျွန်တော်တရုတ်လို့မြင်တယ်ဒါတရုတ်ကဟိုမဟာဗျူဟာကြတဲ့အခွင့်အရေးယူစရာတခုဖြစ်သွားတယ်လို့ strategic opportunity လို့ကျွန်တော်ခေါ်တာပေါ့နော်အဲ့လိုဖြစ်သွားတယ်လို့ကျွန်တော်တို့မြင်တယ်အဲ့တော့ပြောချင်တာတော့ဗျာအဲ့တော့ကျွန်တော်အေရှားမှာကြည့်မယ်ဆိုရင်တော့ကျွန်တော်တို့မှာဟိုကျွန်တော်မြောက်ကိုရီးယားကိုကြည့်ရမှာပေါ့အမေရိကန်မှာကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဟာအီရန်နဲ့ဆီးရီးယားကိုကြည့်ရမှာဖြစ်တယ်ဟလာပြီးတော့ပြီးရင်တော့ကျွန်တော်ရုရှားကိုကြည့်ရမှာပေါ့နော် Dubai Biden တို့ Biden foreign policy ဘယ်လိုပြောင်းလဲရှိမလဲကျွန်တော်တို့ကို folk Asia ကို focus လုပ်ကြည့်ကြအောင်ဆိုရင်တော့ကျွန်တော် Trump ကိုဝေဖန်ခဲ့တော့လဲပဲBiden ရဲ့တရုတ်ပေါ်မှာထားမဲ့နိုင်ငံခြားရေးမော်ရာ Trump နဲ့တိတ်ပြီးကြွားမယ်လို့ကျွန်တော်တို့မထင်ဘူး။ဘာကြောင့်လဲ။ဘာဖြစ်လို့လဲဆိုတော့တရုတ်ကတကယ်ကိုသူ rising power ပေါ့နော်။သူတက်လာတဲ့ဒီသူ့ရဲ့အရှိန်ဩဇာအာဏာနဲ့သူ့ရဲ့ဒီစီးပွားရေးကို American ကစိုးရင်ပြီးစောင့်ကြည့်နေတာဖြစ်တယ်။ဒါကြောင့်လဲTrump ကနေပြီးတော့ကုန်သွယ်နဲ့ပတ်သက်တဲ့ပြင်တခြားပိတ်ဆို့မှုတွေကို Trump ကနေစတင်ပြီးတော့ရေးယူဆောင်ရွက်ခဲ့တာဖြစ်တယ်။ဒီအတုပ်နဲ့ပတ်သက်ပြီး။ဘာကြောင့်လဲဆိုတော့ American ဒီ Super Power ဖြစ်သည် Global Hegemony ဖြစ်သည်။အဲ့တော့ဒါပေမဲ့အဲ့ချိန်မှာပဲတရုတ်ဒီ Regional Hegemony စဖြစ်လာပြီ။သူ့ရဲ့စီးပွားရေးရောတည်ဆောက်မှုရောစီးရေးရောတည်ဆောက်မှုတွေမှာဒါ American နဲ့ကောင်းခဲစရာဖြစ်လာတယ်။ဒါကြောင့် American ဆိုရအခု Biden ဆိုရလက်ထက်မှာထားတဲ့တရုတ်ပေါ်မှာထားမဲ့ policy မူဝါဒဒီတကယ်တော့ပြန်ကြည့်မယ်ဆိုရင် Trump ကထားခဲ့တဲ့ policy နဲ့အရင်กว่าမလို့မထင်ဘူး။ဟိုပေါင်းလို့ရတာနေနေရလောလောဆယ်ကျွန်တော်တို့တွေ့တယ်။ဟုတ်ကဲ့။ဒီတရုတ်နဲ့ American Biden ဆိုရနဲ့ဒီ
တည်ုပ်ခဲ့ကြတယ်မှာအဲ့ဒါတော့နံပါတ်1ကတော့ climate change နဲ့ပတ်သက်ပြီးတော့ဒါနဲ့ပတ်သက်ပြီးသူတို့ပေါင်းလို့ရတာရှိမယ်ပေါင်းလို့လို့ရတာရှိမယ်လို့ပြီးရှိနိုင်တယ်နှစ်ကတော့ဒီ pandemic နဲ့ပတ်သက်ပြီးတော့ဒီကာယောဂါကိစ္စနဲ့ပတ်သက်ပြီးတော့ဒီတည်ုပ်မှာလည်းဒါကိုကြုံခဲ့ရတာဖြစ်တယ် American မှာလည်းအကြီးကျယ်ခံစားနေရတာဖြစ်တယ်နောက် vaccine နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းနှစ်နိုင်ငံလုံးကဒါနဲ့ပတ်သက်ပြီးအကြီးကျယ်ထုတ်လုပ်နေတာဖြစ်တယ်ဆိုတော့ဒီကိစ္စတွေမှာပူပေါင်းကာကွယ်ရေးကိစ္စတွေ vaccine ကိစ္စတွေမှာတော့ကျွန်တော်ထင် pandemic ကိစ္စတွေမှာတော့ကျွန်တော်ထင်ပူပေါင်းလို့ရမယ့် area တခုလို့ကျွန်တော်တို့မြင်တယ်ဒါပေမဲ့လူခွင့်ရေးကိစ္စတွေကုန်သွယ်ရေးကိစ္စတွေအဲ့ကိစ္စတွေမှာတော့ကျွန်တော်ထင်တယုတ်နဲ့ Biden ဆိုရကြတယ်မှာအရင်ရောလို့ပဲပို့ပြီးတော့တင်းမာမှုတွေရှိနေမယ်လို့လက်ထက်ကလည်းမျိုးပဲပေါ့လက်ထက်ကလည်းပဲရှိမယ်ဒါအပြင်အခုတရုတ်ကဒီ South China Sea ပေါ်မှာထားတဲ့ Mobile Policy တွေတရုတ်ရဲ့စီမံကိန်းတွေပေါ်မှာတခြားနိုင်ငံတွေပေါ်မှာတခြားအိန္ဒိယနိုင်ငံတွေပေါ်မှာထားလာတဲ့သူရဲ့ရှိတဲ့သူရဲ့အခုစီးပွားရေးနဲ့ပတ်သက်တဲ့ BRN project ဒါတွေနဲ့ပတ်သက်လာပြီဆိုရင်တော့ကျွန်တော်ထင်တယ်စီးပွားရေးမူဝါဒနဲ့ပတ်သက်လာပြီဆိုရင်တော့ American အစိုးရတရုတ်နဲ့ပို့ပြီးတော့ Trump လက်ထက်မှာလို့ပဲ Biden အစိုးရကပို့ပြီးတော့တိမှန်မှုတွေပို့ပြီးရှိမယ်လို့ကျွန်တော်ထင်တယ်ဒါတော့ကွန်ဆာခုနပြောသွားတာကတော့တရုတ်ပေါ်မှာထားမဲ့မူဝါဒတွေနဲ့ပတ်သက်ပြီးတော့ပြောသွားတာပေါ့နော်ဆိုတော့ဒီအရှိတောင်အာရှနဲ့ကျွန်တော်တို့မြန်မာနိုင်ငံအပေါ်မှာထားမဲ့မူဝါဒတွေရောအပြောင်းလဲတွေဖြစ်လာနိုင်လားဟိုဘာတွေကောင်းလာမလဲဆိုတာမျိုးလည်းသိချင်တယ်ဘူးအခုသတိထားမေးလာမသိ Trump လက်ထက်မှာ American အစိုးရရဲ့ Trump အစိုးရရဲ့မြန်မာပေါ်မှာထားတဲ့ policy မူဝါဒဘာမှမရှိဘူးဆိုတော့ Biden လက်ထက်မှာအရှိတောင်အာရှမှာရောမြန်မာမှာရော Democracy တန်တွေပြန်ပြီးညံလာနိုင်တယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုဒီဟာကိုတို့ကအတိတ်ကထားပြီးဇောင်းပေးပြောမယ်လို့ကျွန်တော်ကတော့နံပါတ်1အနေနဲ့သုံးသပ်တယ်။ဒါပေမဲ့ကျွန်တော်တခုပြောချင်တာကဒီမိုကရေစီတို့လစ်ဘရယ်ဇင်တို့ဆိုတာကအိမ်ထဲမှာကျင့်သုံးနေရင်ကောင်းပေမဲ့တခြားတနေရာကို export လုပ်မယ်ဆိုရင် import လုပ်မယ်ဆိုရင်ကောင်းတဲ့ရလဒ်တွေရှိသလို negative ဖြစ်တဲ့မကောင်းတဲ့တုံ့ပြန်မှုတွေလည်းကြုံရတတ်တယ်ဆိုတာကိုကျွန်တော်သမိုင်းသင်္ကန်းစာတွေအများကြီးရှိခဲ့ပြီးတာဖြစ်တယ်။ဆိုတော့ကျွန်တော်တို့အရာတွေကတော့ကျွန်တော်ထင်တယ်အဲကျွန်တော်တို့စောင့်ကြည့်ရမယ်ကျွန်တော်ဒီ Biden လက်ထက်မှာဆိုရင်ဟိုဘာကြောင့်လဲဆိုတော့ Democrat ဖြစ်တဲ့အတွက်ကြောင့်တမန်တော် Obama လက်ထက်မှာတော့လည်းကျွန်တော်မြန်မာနိုင်ငံလာခဲ့မှုတယ်နှစ်ချိန်လာခဲ့မှုတယ်ပထမတစ်ချိန်ကတော့ဒါနှစ်နိုင်ငံချစ်ချည်ရေးအတွက်လာခဲ့တာဖြစ်တယ်တန်မာရေးရတယ်တိုးချဲ့ခဲ့တယ် American ရဲ့မြန်မာဒီမြန်မာပြည်သူတွေကမြန်မာ American ပေါ်မှာထားတဲ့ image ကပိုပြီးကောင်းတာကိုကျွန်တော်တို့တွေ့ရတယ်ဟလာဆိုတော့အာဆီယံနဲ့ဆမ်မစ်နဲ့ပတ်သက်ပြီးတော့လည်းအိုဘားမားဒုတိယအချိန်လာတာကိုတွေ့ရတယ်။ဒါပေမဲ့အိုဘားမားကမြန်မာနဲ့ပတ်သက်ပြီးထားခဲ့တဲ့ policy တွေကလည်းအမှားတွေပဲလို့။ဘာကြောင့်လဲမြန်မာပြည်မှာဟလာရခိုင်ပြည်မှာဖြစ်ခဲ့တဲ့ဖိလစ်ပကတွေအာတမ်ဘရိုကဆက်ပြီးတော့အာဏာယူထားတဲ့ကိစ္စတွေနိုင်ငံရေးအာဏာမှာ25ရာခိုင်နှုန်းလုံးဆက်ပြီးထားတဲ့ကိစ္စတွေဒါတွေကိုကြည့်ပြီးတော့အိုဘားမားဝေဖန်တဲ့သူတွေpolicy maker တွေလည်းအများကြီးရှိခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့သူရဲ့ဒီမြန်မာပြည်ကိုပွတ်ဖက်တဲ့ policy ဟာအယံမြန်သွားတယ်အယံစောလုံးသွားကြည့်တယ်လို့သုံးသပ်တဲ့သူတွေလည်းရှိအောင်တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့တခုပြောရမှာက Democrat တွေလက်ထက်မှာကျွန်တော်တို့ America နဲ့မြန်မာဆက်ဆံရေးကကောင်းမွန်ခဲ့တယ်ဆိုတော့ Biden ရဲ့လက်ထက်မှာလည်းဆက်ဆံရေးကကောင်းမွန်မယ်လို့ကျွန်တော်တို့ပထမဆုံးရေဘူးကသုံးသပ်ကြည့်ရင်တော့ဒါအစကောင်းတယ်လို့ကျွန်တော်ပြောလို့ရတာပေါ့နော်ဒါပေမဲ့ဟလာဘိုင်ဒန်လက်ထက်မှာရခိုင်ပြည်နယ်အရေးတစ်ခုတည်းကိုပဲဇောင်းပေးပြီးဇောင်းထားပြီးပြောမယ်နော်ဆိုရင်လည်းကျွန်တော်ထင်တယ်ဒါဟာကျွန်တော်တို့အဝင်မှာနေပြဿနာတစ်ခုသွားတက်နိုင်တယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ရခိုင်ပြည်အရေးကိုပြောမယ်ဆိုရင်ရောဘယ်သူတွေပြောတော့နားထောင်ပါလဲဘယ်သူတွေရဲ့အတန်အောင်နားထောင်ပါလဲဟလာဘိုင်ဒန်အစိုးရလက်ထက်မှာအမေရိကန်တန်ယုံအစဘသူတွေပြောတဲ့အတိုင်းတော့နားထောင်မှာဘသူတွေပြောတဲ့သတင်းစကားတွေကိုအတည်ယူမှာလဲအရာဒီပုံမှာမူတည်ပြီးတော့သူတို့ဘာမှ policy ဆိုတော့သူတို့ဆွဲရမှာဘူးအဲ့တော့ကျွန်တော်တစ်ခါတော့ပြောခဲ့ဘူးတဲ့ဒီမြန်မာပြည်မှာဖြစ်နေတဲ့ conflict တွေပြည်ပခါနဲ့ပတ်သက်ပြီးတော့ human rights industry ဆိုတာရှိတယ် industry တွေရှိတယ် profiteer တွေရှိတယ်အငြင်းငြင်းကြီးနဲ့ပတ်သက်ပြီးလှုပ်ရှားတဲ့ peace profiteer တွေဆိုတာရှိတယ်သူတို့တွေရဲ့အတန်တွေကိုပဲနားထောင်မှာလားဒါမှမဟုတ်ရင်တကယ် victim တွေရဲ့အတန်ကိုနားထောင်မှာလားတကယ်မြန်မာဒီမိုကရေစီကိုလွန်ခဲ့နှစ်ပေါင်း30တိမှာလုတ်ခဲ့တဲ့သူတွေရဲ့အသံအစ်စ်တွေကိုနားထောင်ပါလားအဲ့ဒီအသံတွေနားထောင်မယ်ဆိုရင်တော့ကျွန်တော်ထင်တယ်ဘိုင်ဒန်အစိုးရအနေနဲ့ဒီမြန်မာပြည်ကိုချင်းကပ်တဲ့အခါမှာအရင်တုန်းကရှိနေပြီးသားဆက်ဆံရေးကိုပြန်ပြီးတိဆောက်တဲ့အခါမှာပို့ပြီးတော့နက်နဲတဲ့ဆက်ဆံရေးကိုပို့ပြီးတော့ချစ်ချင်ရင်းနှီးမှုကိုပို့ပြီးနက်နဲအောင်တိဆောက်တဲ့အခါမှာ
ကျွန်တော်ထင်တယ်ပိုလွယ်လိမ့်မယ်လို့ကျွန်တော်ထင်တယ်မြန်မာပြည်မှာဖြစ်နေတဲ့ nuances တွေဟာလာအားအရာတွေကိုတကယ်ရင်နှင်းပြစကားတွေကိုကျွန်တော်ထင်တယ်ဒီ American ဆိုကအခုအစ်စ်ကနောက်ထောင်မှုလို့မယ်ဒါမှလည်း policy ကိုဆွဲနိုင်မယ်လို့ထင်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ရခိုင်ပြည်နယ်မြောက်ပိုင်းပြည်ပကတစ်ခုတော့ပဲပြောမယ်ဆွေးနွေးမယ်ဆိုရင်တော့ကျွန်တော်ထင်တယ်အဲ့မှာနဲ့ကျွန်တော်တို့ကြားထဲမှာဒါကျွန်တော်ထင်တယ် shock ဖြစ်သွားနိုင်တဲ့ကိစ္စလို့ကျွန်တော်အဲ့လိုပဲသုံးသပ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီ American သမရတစ် Biden ပေါ့လေ Biden ဒီကျမ်းမကျင်ခင်တပတ်လိုလောက်မှာပဲတရုတ်ကနိုင်ငံသားရေးဝန်ကြီးပေါ့လေမြန်မာနိုင်ငံကိုရောက်လာတယ်နေပြီးတော့ရောက်ပြီးတော့ဟလာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်လာနိုင်ငံတော်သမရဦးဝင်းမြင့်တို့နောက်ပြီးတော့ဒီတက်ချုပ်တို့နဲ့တွေ့ဝါတာရှိပါတယ်ဆိုတော့ဒီအမေရိကန်နေနဲ့ဒီမရောက်ခင်မှာပဲအမ်ဒီတရုတ်ကနေပြီးတော့မြန်မာကိုလက်ဦးမှုရယူပြီးဝင်တယ်ဆိုပြီးတော့ဟိုသုံးသက်နေကြတာလည်းရှိတော့ဆိုတော့ဒီဟာကလည်းတပတ်လိုမှာဆိုတော့ဟလာတိုက်ဆိုင်တာလားဟလာဒီရွေကျက်ပဲရှိတာလားဘလို့မြင်လဲဒီခီးစင်နဲ့ပတ်သက်ပြီးတော့တရုတ်ကသူ့ရဲ့ဟိုဘလို့ပြောမလဲသူ့ရဲ့အင်ဒီဂျင်းနိုင်ငံတွေမှာအမေရိကန်ရဲ့ဩဇာအာဏာတည်ထောင်လာမှာဘာလို့မှလက္ခဏာမဟုတ်ဘူးနံပါတ်1ကတော့တရုတ်ကတော့ဒီလိုအိန္ဒိယနိုင်ငံတွေမြန်မာနိုင်ငံပေါ့အိန္ဒိယနိုင်ငံတွေနဲ့ဆက်ဆံတဲ့အခါမှာဆက်သွယ်တဲ့အခါမှာလဲသူ့မှာမဟာဗျူဟာကျတဲ့ဆက်ဆံရေးပဲရှိတာဖြစ်တဲ့အတွက်ကြောင့်ဒီလိုလာတဲ့အခါကျရင်တေးချာချာကိုကြိုတင်ပြင်ဆင်ပြီးလာတယ်ဆိုတော့ကျွန်တော်တင်တယ်တန်ကြားရှိစရာမလိုလို့ကျွန်တော်ထင်တယ်အဲနံပါတ်3ချက်ကတော့တရုတ်နိုင်ငံရဲ့ဝန်ကြီးအနေနဲ့ပထမဆုံးအဆင့်မြင့်ကိုယ်စားလှယ်အနေနဲ့ဒီ NLD ပါတီကနေပြီးတော့တောင်ပြိုကမ်းပြိုဒုတိယအကြိမ်နိုင်ပြီးတဲ့အချိန်မှာပထမဆုံးလာတဲ့တရုတ်နိုင်ငံသားဝင်ကြီးပေါ့လေနိုင်ငံသားဝင်ကြီးတဲ့မှာတရုတ်နိုင်ငံသားဝင်ကြီးပေါ့လေနော်ဆိုတော့ဒါဟာထူးခြားတာတစ်ခုပေါ့နောက်တစ်ခုကဒီခီးစင်ပို့ထူးခြားတာကတော့တရုတ်ဘက်ကနေပြီးအသေးချာပြင်ဆင်ထားတယ်ဆိုတော့တွေ့ရတာပါပဲဟိုတခြားအစိုးရတွေလို့မဟုတ်ဘဲတရုတ်ကမြန်မာပြည်မှာတချို့ကပြောသလိုပေါ့အစိုးရနှစ်ခုရှိတယ်လို့ပြောသလိုမျိုးပါ Joint Administration ပေါ့တမတော်နဲ့ဆက်ဆံတဲ့အခါမှာရောဒီဘက်ကအစိုးရနဲ့ဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံရမလဲသူတို့လက်ထိကြုံတွေ့နေရတဲ့အခက်အခဲတွေစိန်ခေါ်မှုတွေပါတယ်လဲဆိုတော့လည်းသူတို့မ information တွေအရင်တည်းကရှိပြီးမှစုဆောင်းပြီးမှတရုတ်ကမြန်မာပြည်လာတာဖြစ်ပါတယ်ဆိုတော့ဒီခီးစင်ကပြောရရင်တော့အောင်မြင်တဲ့ခီးစင်တစ်ခုလို့တရုတ်ဘက်ကလည်းအောင်မြင်တဲ့ခီးစင်တစ်ခုလို့ကျွန်တော်ပြောလို့ရအဲ့ထက်မှာ covid နဲ့ပတ်သက်တဲ့ကိစ္စတွေပါတယ်ပို့ပြီးတော့အောင်မကောင်းတာတစ်ခုကတော့မန္တလေးကြောက်ဖြူကျထားလမ်းနဲ့ပတ်သက်ပြီးတော့ feasibility study လုပ်မယ်ဆိုတဲ့ကိစ္စတွေပေါ့နော်ဒါတွေသူတို့ပါသွားတာကျွန်တော်တွေ့ရတယ် CMAC နဲ့ပတ်သက်တဲ့ the project တွေပေါ့နော်နောက်တစ်ခုကတော့ Bangladesh နဲ့မြန်မာနဲ့ကြားမှာအခုဖြစ်နေတဲ့ဒီဒုက္ခသည်တွေအရေးနဲ့ပတ်သက်ပြီးဒီမြန်မာပြည်ရခိုင်ပြည်နယ်မြောက်ပိုင်းက Muslim ဒုက္ခသည်တွေပြန်လာရေးနဲ့ပတ်သက်ပြီးတော့အဲနှစ်ဖက်စလုံးကကြားထဲမှာ trust လည်းမရှိ confidence လည်းမရှိဘူးမြန်မာလည်း Bangladesh ကိုယုံကြည်မှုလုံးဝမရှိဘူးအဲ့ဒါကိုလည်းတရုတ်ကတည်ပြီးသားဖြစ်ပါတယ်ဒီကိစ္စမှာကြားနေပြီးတော့ဝင်ရောက်ပြီးတော့သူစိတ်ဆက်ဆွေးနွေးပေးတယ်ဒီကုစင်တို့ပြန်ဆက်ပြီးတော့လုံနေပေါ့လေဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ထင်တယ်အခုလာတဲ့ကျွန်တော်ထင်တယ်အခုသစ်လာတဲ့ Biden administration ကလည်းဒီကိစ္စကိုကျွန်တော်ထင်တယ်မျက်စိတောက်တောက်ပြီးကြည့်နေတယ်ထင်ပါတယ်တရုတ်ကပါဝင်ပတ်သက်မှုပေါ့လေဒါဘယ်လောက်ထိမြန်မာဆိုးရဘယ်လောက်ထိအော်အချို့ဆိုလေဒါဘလောက်တီးရလက်ကောင်တွေရက်ထွက်လာမှာလဲဆိုတဲ့ကိစ္စပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်ပြောချင်တာကတော့ Trump letter တုံးက Trump letter လို့ကျွန်တော်တို့မှာမြန်မာပြည်ကကစားခွင့်ဖြစ်လာမလားဆိုတော့တုံ့တက်မှုတွေကျွန်တော်တို့ရှိခဲ့တယ်။ဟုတ်လား။ကျွန်တော်တို့ဒီ American တန်ယုံကနေပြီးရေးတဲ့စောင်းမတစ်ခုကိစ္စခိတ်ဆောင်းမကိစ္စနဲ့ပတ်သက်ပြီးတရုတ်တန်ယုံကပြန်တုံ့ပြန်လာတဲ့မှတ်မိကြမယ်ထင်ပါတယ်။ဒီလိုမဲ့ကျွန်တော်ထင်တယ် Biden letter မှာလဲမြန်မာပြည်ဒီတရုတ်ရဲ့အမိမှရှိတဲ့အတွက်ကြောင့်အိန္ဒိယထွက်ပေါက်ဖြစ်တဲ့အတွက်ကြောင့်မြန်မာကိုလည်းနိုင်ငံလုံးကမြန်မာကိုတူနိုင်ကုန်နိုင်ဝင်ပြီးတော့အပြိုင်ပိုးကြမှာပဲဒါပေမဲ့ကျွန်တော်ဖြစ်စေချင်တာကမြန်မာဒီကစားကွင်းတစ်ခုဟာလား playground တစ်ခုအဖြစ်ခံပါလားဒါမှမဟုတ်မြန်မာ player အလုပ်ခံပါလားကစားသမားအလုပ်ပါလားအဲ့ဒါအရေးကြီးတယ်ထင်တယ်အဲ့ဒါမိမိတိုင်းပြည်ရဲ့အကျိုးစီးပွားပဲလို့ကျွန်တော်ထင်တယ်အဲ့ဒါကိုမြန်မာကAmerican နဲ့တရုတ်ရဲ့ကစားကွင်းလေးပါပဲဆိုရင်လဲကျွန်တော်တို့ကစားကွင်းဖြစ်သွားမှာပဲ
အဲ့လိုမျိုးပဲဒိုးရတာကစားကွင်းတော့ဖြစ်မခံနိုင်ဘူးဒိုးရတာ player ဖြစ်ရမယ်ကစားသမားဖြစ်ရမယ်ဆိုရင်တော့ကျွန်တော်တို့ကပို့ပြီးတော့မိမိအချိုးစီပါတယ်မိမိတိုင်ပြတယ်အချိုးရှိတာပို့ပြီးလုပ်နိုင်မယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကျွန်တော်ခုလိုဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်